အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အတော့ဆုံ YouTube Channel လေးကနေပြန်ဆုံကြပြန်ပြီနော်ဒီတော့ဗျာကျွန်တော်တနေ့ကိုတပုံနှုံးဗီဒီယိုတွေတင်ပေးနေတာမိတ်ဆွေတို့လည်းတည်မှာပါအဲ့ဒီတော့အခုဒီနေ့ကျွန်တော်တင်ပေးခြင်းတဲ့အကြောင်းအရာလေးကတော့မိန်းကလေးတွေရှားတီလာနေစင်မှာချစ်တင်နှောရင်ကိုဝင်ရနိုင်သလားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီဥစ္စာလေးကတကယ်ကိုပဲ knowledge တစ်ခုဖြစ်ပါတယ်လုံးဝကျွန်တော် trolling မပါပါဘူးပလိမ့်တာလည်းမပါပါဘူးဗျာဒါလေးကိုတေချာလေးလေလာပွဲဆိုရင်တော့မိတ်ဆွေတို့ပေါ်ရမှာနည်းနည်းလေးကြုံတွေ့ရမယ့်အခက်အခဲတွေကိုကောင်းကောင်းမွန်မွန်ဖြေရှင်းနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဗျ။အဲဒီတော့ဗျာအခုကျွန်တော်ပြောတာလေးတွေကိုနည်းနည်းလောက်အာရုံစိုက်ပြီးတော့နားထောင်ပေးပါဦးနော်။အမျိုးသမီးငယ်အများစုကကိုဝင်နဲ့ပတ်သက်ပြီးတော့တိတ်ပြီးဘူးလို့သာမရှိကြဘူးဗျ။တချို့ကကိုဝင်မဆောင်ကျင်သေးရင်ယာတီလာတဲ့အချိန်မှသာလိန်ဆက်ဆန်တဲ့နယ်လို့အချံပေးကြပြီးတော့တချို့ကတော့ယာတီလာချိန်လိန်ဆက်ဆန်ရင်ကိုဝင်မရနိုင်သေးဘူးလို့ယူဆကြပါတယ်။အ ਨੇ စုသောအမျိုးသမီးတချို့ကတော့လက်တွေ့ဆန်သက်မှုတွေဖြစ်နေယာတီလာစမှလိန်ဆက်ဆန်ပြီးကိုဝင်မရနိုင်ကြောင်းအခိုင်အမာညင်းဆိုနေတာတွေလည်းတွေ့ရှိရပါတယ်။ဒီတော့ဗျာအမျိုးသမီးတွေမေးလစ်မေးထားရှိတဲ့မေးခွန်းတွေကိုကျွန်တော်အခုပဲပြောပြလိုက်ချင်ပါတယ်ဗျာ။နံပါတ်1ရာသီလနေ့ချိန်မှာလိန်ဆက်ဆန်ရင်ကိုဝင်ရနိုင်ချေနည်းပါသလားများပါသလားတဲ့ဟုတ်ကဲ့မက်ဆယ်ဆိုင်ကယ်ရဆိုရင်တော့ရာသီလချိန်မှာလိန်ဆက်ဆန်ရင်ကိုဝင်ရနိုင်ချေအလွန်နည်းပါလေဗျအကြောင်းကတော့အမျိုးသမီးများစုကရာသီလပြီး17ရက်ကနေ15ရက်အတွင်းမှာသာမျိုးအောင်နဲ့တာဥတွေဆင်းလင်းရှိလို့ဖြစ်ပါတယ်ဥပမာအဖြစ်တော့လစဉ်တရက်နေ့ရာသီလတဲ့အမျိုးသမီးဟာပြင်းများအားဖြင့်လစဉ်17ရက်ကနေ15ရက်အထိသာ fertile time ဖြစ်ပါတယ်ချွင်းချက်ရှိတဲ့အမျိုးသမီးတွေလည်းရှိကောင်းရှိနိုင်ပါတယ်။ရာသီလချိန်လိန်ဆက်ဆန်ရင်တော့ကိုဝင်ရနိုင်ချေကအလွန်နည်းတယ်လို့သာဖြေထားခြင်းကိုသိရှိစေချင်ပါတယ်။လုံးဝမရနိုင်ဘူးလို့ဖြေထားခြင်းမဟုတ်ဘူးနော်။ဒါကြောင့်အခါအကွယ်မပါဘဲနဲ့မြည်သည့်အချိန်မှာလိန်ဆက်ဆန်သည်ဖြစ်ပါစေ။အမျိုးသားရဲ့တုပ်ပိုးနဲ့မမျိုးဦးတို့တနည်းနည်းနဲ့ဆုံတွေ့ခဲ့မယ်ဆိုရင်တော့ကိုဝင်ရနိုင်မှာပါ။အခါအကွယ်မပါဘဲလိန်ဆက်ဆန်ခြင်းအတွက်ကိုဝင်မရဖို့အာမခံတဲ့ရက်ရယ်လို့သိကြမရှိပါဘူးဗျ။ဟုတ်ကဲ့။နံပါတ်3သားဥမကြွေတဲ့ရက်တွေမှာကိုဝင်ရနိုင်ချေရှိသလားတဲ့။အမျိုးသားတွေရဲ့တုပ်ပိုးကအမျိုးသမီးရဲ့တိုင်ကောင်းထဲမှာ9ရက်လောက်ထိကိုတစ်ခါတလေအသက်ရှင်နိုင်ပါတယ်တဲ့ဥပမာအားဖြင့်တော့ဒီနေ့သားဥမကြွေလို့လိန်ဆက်ဆန်လိုက်တယ်ဒါပေမဲ့နောက်တစ်ရက်2ရက်လောက်မှာသားဥကကြွေတယ်ဆိုရင်တော့အမျိုးသားရဲ့ရှင်ကျန်နေတဲ့တုပ်ပိုးလေးကအောင်မြင်တဲ့မမျိုးဦးနဲ့တွေ့တဲ့အခါကိုဝင်ရသွားနိုင်ပါတယ်ဒီလိုဖြစ်စဉ်မျိုးတွေကအလွန်တိုတောင်းတဲ့ရာသီလချိန်တွေကိုပိုင်ဆိုင်ထားတဲ့အမျိုးသမီးတွေမှာဖြစ်လေဖြစ်တာရှိပါတယ်ခုလိုကျွန်တော်ပြင်ပြခဲ့တာလေးတွေကိုလိုက်ကြည့်ပေးတဲ့မိတ်ဆွေတို့လည်းကျွန်တော်ချေဆိုရန်တင်ပါတယ်ဗျ။နောက်ရက်မှပြန်ဆုံမယ်နော်။ကျွန်တော်နေတိုင်းဗီဒီယိုအသစ်အသစ်လေးတွေအများကြီးတင်ပေးနေပါပြီ။ကျွန်တော် channel လေးကို subscribe နေပြီးခေါင်းလောင်းလေးကိုနှိပ်ထားလိုက်ပါအောင်ဗျ။ချေဆိုတင်ပါတယ်။